Europa League ပွဲတစ်ပွဲဖြစ်တဲ့ Aston Villa နဲ့ Salzburg ပွဲအကြောင်းကိုပွဲကြိုသုံးသပ်ချက်လေးလုပ်ပေးရမယ်ဆိုရင် Aston Villa ဘက်က Unai Emery ရဲ့နည်းဗျူဟာအရအမြန်နှုန်းနဲ့ counter attack ကိုအဓိကအသုံးပြုနိုင်ပါတယ်။ Ollie Watkins ရဲ့လှုပ်ရှားမှုနဲ့ Leon Bailey တို့ရဲ့ထိုးပေါက်မှုတွေက Salzburg ရဲ့နောက်တန်းခံစစ်ကိုအတော့်ကိုဒုက္ခပေးနိုင်ခြေရှိပါတယ်။ Salzburg ဘက်ကတော့သူတို့ရဲ့ရိုးရာ high pressing ကစားဟန်နဲ့ကွင်းလယ်စိုးမိုးမှုရယူပြီးလူငယ်ကစားသမားတွေကိုအသုံးပြုကာကစားအားကောင်းကောင်းနဲ့ဂိုးသွင်းနိုင်ဖို့ကြိုးစားလာပါလိမ့်မယ်။အရေးကြီးတဲ့အချက်အနေနဲ့ကတော့ Villa ဟာ Salzburg အသင်းရဲ့ high pressing ကစားဟန်ကိုချိုးဖျက်နိုင်မယ်ဆိုရင်အနိုင်ရနိုင်ခြေများပြီး Salzburg အသင်းကလည်းသူတို့အားသန်တဲ့ space တွေကနေတဆင့်လိုအပ်တဲ့ဂိုးတွေကိုသွင်းယူသွားနိုင်တယ်ဆိုတာပါပဲ။ပွဲပြီးဂိုးရလဒ်ခန့်မှန်းချက်အနေနဲ့ကတော့အိမ်ကွင်းအားသာချက်ရှိပြီးအတွေ့အကြုံပိုရှိတဲ့ Aston Villa ကပဲဒီပွဲကိုအနိုင်ရသွားပါလိမ့်မယ်။ဖြစ်နိုင်ခြေရှိတဲ့ပွဲပြီးရလဒ်တွေကတော့ Aston Villa 2 ဂိုး Salzburg 1 ဂိုးဖြစ်ပါတယ်။ညီကုန်းချုပ်ပြောရရင်ဖြင့်ဒီပွဲဟာဆိုရင်ပြိုင်ဆိုင်မှုပြင်းထန်နိုင်ပြီး Villa အနေနဲ့အိမ်ကွင်းမှာဂိုးစတင်ရမှသာပွဲကိုလိုသလိုထိန်းချုပ်နိုင်ပါလိမ့်မယ်။ Salzburg ကလည်း counter တွေနဲ့အချိန်မရွေးအန္တရာယ်ပေးနိုင်တဲ့အသင်းဖြစ်တာမို့စိတ်ဝင်စားဖို့ကောင်းတဲ့ပွဲတစ်ပွဲဖြစ်လာမှာအသေးချာပါပဲ။အဆုံးထိကြည့်ရှုပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။